မရယာစင်ကူထိုးစစ်မန္တလေးကိုရောက်ဖို့48မိနစ်အလိုအေဖာပြည်မြေစက်ရုံအားလုံးပဲမင်္ဂလာပါတော့နျူးစ်မြန်မာ channel ကနေကြိုဆိုလိုက်ပါတယ်ဝင်ရောက်တိုက်ခိုက်တိမ့်ပိုက်လိုက်ပြီအေဖာပြည်မြေစက်ရုံကစက်ရုံကနေမန္တလေးကိုတွားရင်48မိနစ်ပဲကြာတယ်ကီလို100အထက်မောင်းရင်မိနစ်30လောက်ပဲကြာတယ်ကြောက်လားအဲ့တော့ဒီကိစ္စနဲ့ဆက်ဆက်ပြီးတော့ကျွန်တော်ပြောချင်တာကNDI PDF PDF ပူပေါင်းတက်တွေမရယာဘိုထိုးစစ်ဆင်တဲ့အချိန်မှာဒီကနေ့ဆိုရင်စစ်တုံပန်းနဲ့စစ်သားမိသားစုဝင်ပေါင်းရှာနဲ့ချီပြီးတော့ထိမ့်သိမ်းရရှိပါတယ်နောက်တစ်ချက်ကစင်ကူတိုက်ပွဲဟာလေမအလောက်ထပ်ပြီးအရှိုက်ထိစီခဲ့ပါတယ်ဟုတ်ပြီအဲ့ဒါဆိုရင်မရယာမနီအဖာဘီလက်မီစက်ယုံကိုတိမ့်ပိုက်ထားနိုင်တဲ့အခြေအနေကိုရောက်လာပြီဖြစ်တဲ့ MDY PDF MDY PDF ကတိုက်ဆွမ်းရေး MDY PDF နဲ့ပတ်ကပ်ဖားများရဲ့စီယုံစီလုံးမှုညီညွတ်မှုဒါရီယာကျွန်တော်တို့လေးစားအားရဂုဏ်ယူစရာဖြစ်ပြီးမန္တလေးဖြစ်တဲ့အလေပါတိုင်းစစ်ဌာနချုပ်ကိုရောက်ဖို့တနအီလောင်မလို့တဲ့ခီးမှာတတိုင်းပြည်လုံးကအဓိကမန္တလေးကပြည်သူလူထုကြီးက MDY PDF ကမန္တလေးမြို့တော်ကိုစစ်ချီလာခဲ့ရင်မန္တလေးသားတွေ MDY PDF တို့အိမ်ပြန်လာခဲ့ရင်တောင်းတောင်းဖြတ်ဖြတ်ကြိုးဆိုကြဖို့လုံးဝမမေ့ပဲထမင်းချက်ထားဖို့လည်းထပ်မချင်သေးသေးဗျဒီလိုပဲတစ်ဖက်မှာဒီနေ့နောက်ဆုံးအချိန်ညများအရတောင်မေးတီဘောလာချိုမိုးကိုမိုးမိတ်နောက်ချိုစီရီတာစီနဲ့ဆက်လက်ထိုးစစ်ဆင်လျက်ရှိပါတယ်မိုးကုတ်မန္တလေးလမ်းမကြီးပေါ်မှာဒေသခံထောင်ထဲချီပြီးထွက်ပြေးနေရပါတယ်မိုးကုတ်တကြောကိုဖက်စစ်တက်ဟာငါတို့မရရင်မြို့ကိုဖျက်မယ်ဆိုရဲရှုံမာတဲ့အကြံစီနဲ့မိုးကုတ်မြို့မကိုတရဆက်ဘုံကြီးကျဲချနေတဲ့အတွက်ပြည်သူလူထုကအကယူဆိုင်ပေးဖို့အထူးမှာချလုပ်ပါတယ်ရှမ်းမြောက်တခွင်နဲ့ရှမ်းမန်းစစ်စင်ကြီးဟာမန္တလေးပြည်တွင်လာရှုံမိုးမိတ်ပြီးပေါ်နောက်ချိုးမိုးကုတ်ကြောင့်မဲနံပါတ်2တိန်ဒီအစရှိတဲ့ရှမ်းမြောက်ပခွင်လုံးအပြင်ပေါ်နော်မန္တလေးတိုင်းနဲ့တိဝင်ရောက်လို့လာနေပါပြီဒီလိုအုံအုံကြွကြွဖိုးစစ်ဆင်နေတဲ့အချိန်မှာစကိုင်းမကွေးကရင်ကရင်နီအစရှိတဲ့ချင်းချင်းတို့လည်းဟန်ချက်ညီမတူပြီပါလာပါတယ်ကရင်နီနဲ့ကရင်ကတော့ကရင်နီကတော့ခိတလူလူလက်နဲ့ကြည့်ကံခရံစူဆောင်ရှာဖွေနေတယ်လို့ကျွန်တော်ကြားသိရပြီးကရင်ပြည်နယ်ဘက်မှာလည်းဒရုန်းနဲ့တိုက်ခိုက်မှုဒီနေ့ဘုံချင်းမှုစတင်ဆောင်ရွက်လိုက်ပါပြီအဲ့တော့အရက်၄မျက်နှာအရက်၈မျက်နှာအရက်၁၆မျက်နှာထောက်ပြေးပြီးမှမကျန်ထိုးစစ်ဆင်မဲ့ဒေါ်လန်ထိုးစစ်ကြီးကိုတတိုင်းပြည်လုံး Nationwide Operation ဆိုတဲ့နိုင်ငံလုံးဆိုင်ရာထိုးစစ်ကြီးအဖြစ်ဒေါ်လန်ထိုးစစ်ကြီးအဖြစ်ဒေါ်လန်စစ်စင်ရေးကြီးအဖြစ်ဆောင်ရွက်မယ်လို့and jj အတခဲခဲနဲ့ကျွန်တော်တို့ပြည်သူလူထုအုံအုံကြွကြွရှိနေတုံးပါပဲဒီကိစိတ်မကောင်းတဲ့အတိုင်းတစ်ခုကျွန်တော်တင်ပြရှင်းပါတယ်စကိုင်းတိုင်းစာလင်ကြီးမြို့နယ်မှာပြည်သူနှစ်ယောက်ကို nud mod လောက်ခံတရင်28ကဒါမဆိုင်တက်တော်ကိုပြရပါတယ်တနက်နေ့နောက်စီကိုတဲတဲ့ပြစ်တက်လိုက်တယ်ဆိုတဲ့တင်တက်လာပါတယ်28ရက်နေ့မှာဖြစ်ပွားခဲ့တဲ့ကိစ္စဖြစ်ပြီးဒီသတင်းမထွက်အောင်ဖုံးပြထားကြပါလိမ့်ဒေသခံတွေကလည်းမိရတာကြောက်ရဖက်စစ်တဲ့ကြောက်ရ PDF ကြောက်ရပကပကြောက်ရပလပကြောက်ရပပကြောက်ရနဲ့အကြောက်တရားမြောင်များစွာတဲ့ဒီသတင်းဟာဖို့အုပ်ခံထားရပါလိမ့်အဲ့တော့ခုခုကို PDF ဆိုတဲ့ပြည်သူ့ကာကွယ်ရေးအတွက်တက်လို့အမိခံမယ်ပလပပပပကပလို့ပြည်သူ့ကာကွယ်ရေးပြည်သူ့အုပ်ချုပ်ရေးပြည်သူ့ဘာညာရေးလို့ခေါင်းစဉ်တက်အမိခံမယ်ဆိုပြည်သူကိုစောင့်ရှောက်ဖို့လိုအပ်ပါတယ်အဲ့တော့စာလင်ကြီးတရင်28ဒါမဆိုင်တက်တော်ကိုဒီနေရာကနေတက်တယ်ပြောလို့လာကပြည်သူကိုတနက်နေ့နောက်စီကိုပြစ်တက်လောက်အောင်ထိပြည်သူလူထုကဘာအပြစ်များကျူးလွန်ကြလဲလို့ဒီနေရာကနေနံပါတ်1တစ်ချက်မိကွန်းထုတ်ပါနံပါတ်2ချက်ဖြစ်စဉ်ကိုကျွန်တော်ထပ်မံအတည်ပြုတဲ့အချိန်မှာစာလင်းကြီးမှာအဘက်တွေစက်မှုဝန်ကြီးဌာနရဲ့ချီမြင်တဲ့အထည်ဆက်ယုံစွန့်ပြစ်တစ်နှစ်လွန်ခဲ့သောတစ်နှစ်ကျော်ကစွန့်ပြစ်ထားတဲ့ဆက်ယုံကြီးတွေရှိပါတယ်အဲ့ဒီဆက်ယုံကြီးမှာတန်တိုတန်စတွေထမင်းလိန်တဝမ်းစားရဖို့တွားကောက်လို့တဲ့ဒူးထောက်ရွာသားနှစ်ယောက်ကိုနောက်စီကိုကနေတဲ့ပြစ်လိုက်တာအဲ့ဒီကိစ္စကို NUGMOD ကပြင်းပြင်းထန်ထန်အရေးယူပါလို့ကျွန်တော်ဒီနေရာကနေတိတိကျကျပြောကြားလိုပါတယ်
ဘာကြောင့်ဒီစကားကိုပြောလဲဆိုတော့ပြည်သူကြွေးတဲ့ထမင်းကိုစားပြည်သူပေးတဲ့ငွေနဲ့လက်နက်ဝယ်ပြည်သူစီကယူဆောင်လာတဲ့အရာတွေနဲ့ပြည်သူကိုပြန်နှိမ့်ဆက်တတ်ဖြတ်မဲ့ဖက်စစ်စစ်အာဏာရှင်လိုပုံစံမျိုးချိုးလာရင်ဘယ်တကောင်သားမှလက်မခံဘူးလို့ဒီညာကနေကျွန်တော်တိတိကျကျသတိပေးပါတယ်လူနဲ့ကြောတတ်နိုင်မရှိပါဘူးဒါပေမဲ့ငါတို့ရှင်ထဲမှာတရားမျှတမှုနဲ့အမှန်တရားရှိတယ်ဆိုတာမှတ်ထားပါဘာဒီလက်နက်ကိုင်တဲ့လူတစုကိုလူတွေကိုပြည်သူလူထုကနောက်တစ်ခါထက်ကြောက်ရမယ်ဆိုရင်ဒီတော်လိုက်ငါတို့ဘယ်လိုဘူးရှင်းပါတယ်နော်လက်နက်ကိုင်လူစုတွေရဲ့ပြည်သူလူထုကိုနှိမ့်ဆက်ခြင်းမဲ့မှုညှဉ်းပန်းမှုဖောက်လွဲဖောက်ပြန်လုပ်မှုတိုင်းပြည်ကိုဂုတ်ခွဆီးမှုတွေတော့ဒီကနေ့ຫນွေဦးတော်လိုက်ဖြစ်လာတာလို့ခင်ဗျားတို့ခေါင်းထဲမှာငင်းငင်းမှတ်ထားပေးပါအဲ့ဒီတနက်တွေကိုင်ထားတဲ့လူစုကြီးကိုနောက်တစ်ခါပြည်သူကကြောက်ရမယ်ဆိုရင်ကျွန်တော်တို့ဒီတော်လိုက်ကထွက်လိုက်ရပါလိမ့်မယ်နောက်ထပ်ဒီအဖြစ်မျိုးလုံးဝထပ်အဖြစ်မခံနိုင်ဘူးအနာဂတ်နိုင်ငံတော်မှာတနက်ကင်လာတဲ့လူတစုဟာပြည်သူလူထုရွေးကောက်တင်မြောက်တဲ့အယတ္တအစိုးရရဲ့ဩဇာကံအမိန့်ခံပြည်သူလူထုရဲ့ကျွံ့မဲ့ဖြစ်ရမယ်ဆိုတဲ့မူကိုအကူတွေကခိုင်ခိုင်မာမာမချလိုက်နောက်တစ်ချိန်ဖက်စစ်အာဏာရှင်ကိုတိုက်ပြီးနိုင်ရသွားတဲ့နေ့အဲ့ဒီတနက်ကင်လာတဲ့လူစုကိုပြည်သူကပြန်ကြောက်နေရမယ်အဖြစ်မျိုးဖြစ်နေမယ်ဆိုရင်တော့ကျွန်တော်တို့ဗရန်ကြီးတော်ကတန်းနဲ့ချီတဲ့လူတို့ရဲ့ဘောရီအတက်တွေဆွလို့ခဲ့ရတဲ့ဝိညာဉ်တွေရဲ့တုံ့တန်းတွေလက်ရှိတိုက်ပွဲဝင်နေတဲ့ညီငယ်ညီမငယ်တွေအကိုတွေမောင်တွေဦးလေးတွေတော်လန်မျိုးဆက်အသီးသီးရဲ့ဆွလို့ပေးဆက်မှုဟာအဟောတိကံဖြစ်သွားပါလိမ့်မယ်အောက်စုဖွဲ့တိုင်းလူများတိုင်းတနက်ရှိတိုင်းအင်အားကြီးတိုင်းပတ်စံရှိတိုင်းအနိုင်ကျင့်တဲ့ဖိနှိပ်တဲ့စနစ်ကိုစန့်ကျင်နေတယ်လို့ဒီနေရာကတိတိလင်းလင်းကြေညာပါတယ်တပတ်မှာတပတ်မှာဖက်စစ်တပ်ကိုချိန်မှုMBY PDF မိုးကိုဖြူကပကဖားတွေမြန်အပြင်ဦးတွင်ခရိုင်ပကဖားတွေအုံနဲ့ကျင်းနဲ့အားနဲ့အင်းနဲ့စစ်စင်နေတာအဲ့ဒီစကိုင်းတိုင်းမှာအဲ့စာလင်းကြီးမှာဖြစ်တဲ့ပြဿနာကျွန်တော်တော်တော်ဒေါသထွက်ပါတယ်စိတ်တူပါတယ်စိတ်ပြတ်ပါတယ်မနေ့ကပဲစကိုင်းတဲ့ကညီကိုတော်တို့ညီညွတ်ကြပါလို့တဖွားဖွားအနူးညွတ်မြစ်တာရက်ခံခဲ့တယ်ဒီကနေ့ထွက်လာတဲ့တရင်ကအဲ့ဒီစက်ယုံတွေကိုတန်တူတန်ဆဝင်ကောက်လို့စာလင်ကြီးကအမတ်တေစက်မှုဝန်ကြီးဌာနချီမြင်တဲ့အထည်ဆက်လွန်ခဲ့သောတနစ်ကျော်တည်းကစစ်တပ်ကစွန့်ပစ်သွားပြီးလွန်ခဲ့သောတနစ်ကျော်တွင်မှပါကပါပါလပါပါပါအဖွဲ့ပေါင်းစုံအိုက်ဆက်ယုံထဲမှာယူကျင်တိုင်းယူခိုးကျင်တိုင်းခိုးပြီးမှဒီကနေ့စားရမရှိလို့ပြည်သူလူထုနှစ်ယောက်ကတန်တိုတန်ဆာလေးဝင်ပေါက်တာနောက်စီငယ်လေးတဲ့ပြည့်ရတဲ့လားကွာပြည်သူချိန်သာတင့်ပါလိမ့်မယ်နော်လို့ဒီညကထပ်ခါတလဲလဲပြောနေပါတယ်ဒီကိစ္စကို NUG MOD ဝန်ကြီးဌာနက MOD ဝန်ကြီးဌာနကာဝေးဝန်ကြီးဌာနကချက်ချင်းတိုက်ရိုက်အရေးယူပါလို့ကျွန်တော်တို့ဒီနေရာကနေပြင်းပြင်းထန်ထန်တောင်းဆိုပါတယ်တကယ်လို့ဝင်ရောက်ယူငင်ခဲ့လို့ဥပဒေနဲ့မညီခဲ့ရင်တော့ဥပဒေရအဖြစ်ပေးလို့မရောက်တာတနေ့နဲ့နှစ်ခုတည်းပြစ်ရတာမရိုင်းလိုက်တဲ့အလုပ်ရက်တွေနောက်ထပ်တစ်ခါထပ်ဖြစ်လာရင်တော့ကျွန်တော်နှလုံးသားကခွင့်လို့နိုင်ပါမလားလို့တော့တန်လျာဖြစ်မိတယ်ဟုတ်ပြီဒါကတော့စီးပိုင်းဖြစ်ပါတယ်အဲ့တော့စီးပွားရေးပိုင်းကိုဆက်ပြောမယ်ဆိုရင်ဟစ်တစ်ခုပေးလိုက်ပါမယ်မြန်မာပြည်မှာဖွင့်လှစ်ထားတဲ့ဗန်တွေကဗန်တွေမှန်သမျှဟာငွေမဲခွာချမှုကိုစောင့်ရွက်နေတဲ့လုပ်ငန်းတွေအဖြစ်ပဲရှိပါတယ်ဘယ်တိုင်းကြီးကမှဗန်တစ်ခုနဲ့တစ်ခုအပြန်အလှန်အတိမတ်ပြုနားလေစာတွင်လွားရေးထိုးထားတဲ့အဆင့်မရှိပါဘူးဗန်တွေကပတ်စံတွေအကုန်ထုတ်ထားလို့ဒီညနေ့ပြောလို့ပါတယ်ဘာတော့ဒီစကားကိုလူနဲ့ကြောင့်မင်းပြောလေ။ဗန်လေးကပတ်စံတွေကိုထုတ်ဖို့မင်းဘာလို့ပြောလဲ။ကျွန်တော်တို့တော့ကပြောခဲ့တယ်နော်။ရွှေဆိုင်တွေဖမ်းတယ်၊ဒေါ်လာသမားတွေဖမ်းတယ်၊စံကုန်တွေဖမ်းတယ်၊စီးတီးမက်ဖမ်းတယ်။အခုဗန်လုပ်ငန်းခုနှစ်ခုကိုဗန်ခုနှစ်ခုကိုဖမ်းဆီးဖို့ချိတ်ပိတ်ဖို့အရေးယူဖို့စတင်စောင့်ရွက်နေပြီးအခြားသောဗန်တွေလည်းပါဝင်လာမှာဖြစ်ပါတယ်။ရုံးမဗန်တို့ AYA AYA တို့ပါလာပြီ။တို့တဲ့ပနာသိနဲ့ရွှေဗန်တို့ကမောစာဗန်တို့တော့မပါသေးဘူး။ဖက်စစ်တပ်ဟာငွေလိုနေပါပြီ။နောက်တစ်ချက်ကဖက်စစ်တပ်သွားနေတဲ့လမ်းကြောင်းဟာရှိသမျှလုပ်ငန်းအားလုံးကို MBC နဲ့ဥပိုင်ဆိုတဲ့စစ်တပ်စီးပွားရေးလုပ်ငန်းစုရဲ့အောက်ပါပဲဘုမို့သူတို့ပဲလုပ်ရင်ကျန်တဲ့လူမလုပ်ရဘူးဆိုတဲ့မူပေါ်မှာအခြေခံပြီးသွားနေတဲ့ပုံစံဖြစ်ပါတယ်။အနည်းသက်တော့မိုးဒီမိုးမီရွှေလုတ်ကတ်နဲ့ပတ်သက်ပြီးတော့ကြည့်ပါ။မိုးဒီမိုးမီရွှေလုတ်ကတ်ကိုအယတားစီကနေပြီးတော့တင်းယူပြီးတော့ထောင်ချပြီးတော့ MBC အောက်ကိုတင်လိုက်ပါအချမ်းလုံးလုပ်ငန်းတွေလည်းဒီတိုင်းဖြစ်လာပါပြီအခုတော့စံကိုထိန်းချုပ်လိုက်ပါစစ်တပ်ကခုမပြုတ်ရင်ခမင်းမစားရဘူးရှင်းတယ်နော်စံ
C စစ်တပ်ကခွင့်မပြုရင်ရေလုံးပြုတ်နေစားဒေါ်လာရွှေစစ်တပ်ကခွင့်မပြုရင်ခမားပတ်စံရှိနေရင်တော့ရွှေလုံးမဝင်နဲ့နော်73စီစစ်တပ်ကခွင့်မပြုရင်ရှိသည်မကားတွေလက်စကားတွေစိုက်ကြတွေအကုန်ရတာသူတို့လုံးချင်တာလုံးနေအခုနောက်ဆုံးပန်းဘန်ကိစ္စနဲ့ပတ်သက်ပြီးကျွန်တော်မစ္စတာရှောင်းတာနေရေးရတဲ့တူမတူအချင်းသားတွေမှာပါတဲ့အချက်လေးတခုကိုကျွန်တော်ထည့်သွင်းမျှော်ချင်ပါတယ်။နောက်ရမှာလဲမစ္စတာရှောင်းတာနဲ့တူမတူအချင်းသားစာအုပ်ကိုကျွန်တော်အတန်စာအုပ်ဖြစ်အလုပ်ဖို့ကျွန်တော်စီစဉ်နေပါတယ်။မစ္စတာရှောင်းတာနဲ့လဲကျွန်တော်ဆက်သွယ်ဖို့မဆက်သွယ်ရသေးဘူးပေါ့နော်။သူစီကခွင့်ပြုချက်ရယူဖို့။အဲ့တော့မစ္စတာရှောင်းတာနဲ့စာအုပ်မှာဘန်ကိစ္စနဲ့ပတ်သက်ပြီး NDA အစိုးရအလက်ထက်မှာဘန်တွေအားလုံးကိုဘန်စီမီစီကန်နဲ့ဘန်ဥပဒေငွေကြေးဆိုင်ရာစီမီစီကန်တွေပြုတ်ပြင်ဖို့ဖိတ်ခေါ်ပြီးတော့ဆောင်ရွက်ပါတယ်။ဒါပေမဲ့ဘန်တော်တော်များများကလက်မခံဘူး။အနာသိမှုကိုအဓိကတိုးထိုးလုံဆော်ပေးတဲ့နေရာမှာဘန်လုပ်ငန်းရှင်နဲ့ဘန်လည်းပါတယ်ဆိုတဲ့အချက်လေးမြတ်မှတ်ထားပါ။ညီမကြီးကဘန်အများစုကငွေမဲခွာချတဲ့လုပ်ငန်းအလုပ်ရဲ့အဆင်ပဲရှိပါတယ်။ဘယ်ကငွေမဲနေလဲဆိုတော့စစ်တပ်ကဆေးပြားတွေ၊ဘိန်းတွေ၊ကြောက်စိမ့်တွေမတရားဂုံသွေးဆုပ်တဲ့ပတ်စံတွေကိုဘန်နဲ့ထွက်ငွေပြူပြန်လို့အဲ့လိုပဲခွန်တီမြက်လို့လွတ်တော်ဥက္ကဋ္ဌဖြစ်ခဲ့တဲ့ခွန်တီမြက်လားတီခွန်မြက်လားဒီလိုကောင်လေးရဲ့ဘိန်းဆိုင်ရဲ့ပတ်စံတွေကဘန်လေးထောင်ဘန်လေးလုပ်လုပ်ငန်းနေတဲ့ထက်ငွေပြူလုပ်နော်အများကြီးပြောဗျာဟိုဘယ်လိုလဲဆိုတော့ကျွန်တော်တိတိကျကျမပြောတော့ဘူးအဲ့တော့အကြောင်းကြည့်အကြောင်းကြပြီးအညာချင်းငွေတက်တဲ့ရာဂိုင်လုံးတက်ပို့ပြီးတော့ချီးလို့တဲ့အဲ့ဒီအညာဆိုတဲ့ကောင်လေးစောက်တာလဲစစ်တပ်နဲ့မပတ်သက်ရင်အဲ့ဒီအညာတို့ကွန်တိုလို့စောက်လို့မရဘူးပါပြီမှာစစ်တပ်ကိုခြေလုံးမဖက်ရင်ဘာမှလုပ်လို့မရတဲ့အခြေအနေမျိုးကိုစစ်တပ်ကဖန်တီးနေပါနောက်ခုက1962မဆလာခေတုံကပြည်သူပိုင်အကုန်တိမ့်တာမှတ်မိကြအောင်လေထင်ပါလေလုပ်ငန်းရှင်တိုင်းသူပြည်သားနိုင်ငံသားလုပ်ငန်းရှင်တွေရဲ့လုပ်ငန်းမှန်သမျှဆိုရှယ်လစ်မျက်နှာပုံးဆွပြီးပြည်သူပိုင်တိမ့်ခဲ့တဲ့ဖက်စစ်တာဒီတစ်ချိန်မှာလေမဆလာနီးသူပေါ်ပေါ်ထင်ထင်တော့ပြည်သူပိုင်မသိမ့်ဘူးဒါပေမဲ့နီးပေါင်းစုံရဲ့စစ်တပ်ခွင့်မပြုရင်စစ်တပ်လက်အောက်မှာမဟုတ်ရင်လုပ်လို့မရအောင်ဆောင်ရွက်လို့မရအောင်စီးပွားရှာစားလို့မရအောင်စတင်လောက်ကိုင်းနေပြီဖြစ်တဲ့အကြောင်းတိတိကျကျအသိပေးရင်ကိုပစံကိုအထားပြီးစစ်တပ်မျက်နှာကြည့်စစ်တပ်သဘောတူမှကိုပစံကိုထုတ်ရမယ်ဘဝကိုရောက်သွားလိမ့်မယ်လို့ထုတ်ပေးခြင်းထုတ်ပေးမယ်မထုတ်ပေးခြင်းမထုတ်ပေးဘူးဆိုတဲ့အခြေအနေကိုရောက်လာပါပြီ။ဒါကြောင့်မို့ပတိုင်းကြီးလုံးကပြည်သူလူထုလူမျက်ကြော်တိုက်တွန်းလို့တော့ကဘန်တွေကရှိဒီမှာပစံတွေအကုန်ထုတ်ပါ။ကျန်တာတော့ပုံကိုဆက်လို့ချင်းနိုင်ရင်နိုင်ငံသားဘန်တွေရဲ့ကိုရောက်လွှဲထည့်တာလို့အရေးကြီးပါလေ။ချွေးနေတာတွေတော့ခမရလို့ချွေးနေတာတွေစစ်တကဓမြတိုက်နေပါပြီနော်အေးဓမြတိုက်နေပါဒါတစ်ချက်ဒါစီးပွားရေးဖြစ်ပါတယ်ကဲနိုင်ငံရေးအကြောင်းဆက်လိုက်ရအောင်ဒီနေ့ကောင်းစင်မှာတော့စီးရေးနိုင်ငံရေးစီးပွားရေးဆိုတဲ့အတိုင်းစီးရေးနဲ့ပတ်သက်တဲ့သတင်းတွေအခြေအနေတွေစီးပွားရေးနဲ့ပတ်သက်တဲ့အခြေအနေတွေကိုပြောပြီးနိုင်ငံရေးနဲ့ပတ်သက်တာကိုကျွန်တော်တို့ပြောကြရတော့မှာဖြစ်ပါတယ်အဲ့တော့ဒီကနေ့နိုင်ငံရေးအခြေအနေတွေဟာဒီကနေ့ဗီဒီယိုကကျွန်တော်အင်မတန်အရေးကြီးပါတယ်အတော့ဖြန့်နိုင်ကြဖြန့်ပြီးဟိုဘက် LK review channel ကိုလည်းမိတ်မထားကြဘူးမှားကြပြနိုင်ငံရေးအခြေအနေကဆိုရင်ဖက်စစ်တပ်ဟာစီးရင်မှာထွက်ပေါက်ပိတ်နေတယ်လို့တန်တမာရေးမှာထွက်ပေါက်ပိတ်နေပါတယ်ဒါပေမဲ့လက်ရှိခြေတိအခြေခံဆောက်အုံနဲ့အာဏာကိုဆုတ်ကင်ထားတဲ့ဖက်စစ်တပ်ဟာနိုင်ငံဝန်ကြီးရပေါက်ရလန်းကြီးတစ်ခုရှိနေပါတယ်အဲ့ဒါဟာကျွန်တော်တို့ထိုင်းမလေးရှားစင်ကာပူဂျပန်ကိုရီးယားအစရှိတဲ့နိုင်ငံသားကိုဖျက်ရောက်အလုတ်လောက်ကန်ဖျက်ပြောင်းနေမှာအလုတ်သမားတွေစီကမတရားအာရမအခွန်ကောက်ခံငွေဒါဟာဒေါ်လာဘီလီယံနဲ့ချီပြီးဝင်ငွေရှိပါတယ်ကျွန်တော်အနည်းဆက်ဆုံးတွက်ပြပါမယ်ထိုင်းနိုင်ငံမှာဆိုကျွန်တော်မေးကြည့်တယ်ထိုင်းနိုင်ငံကလူတွေကိုလှမ်းမေးကြည့်တဲ့အခါကျတော့တလောက်ကိုဘတ်150တဲ့တလောက်ကိုဘလောက်ပဲ9500ဖြစ်တက်မှတ်ပြီး CI စာအုပ်လုပ်ရင်းတဲ့တလောက်ကိုဘတ်150ကောက်ခံပါတယ်ဘတ်150ကိုထိုင်းနိုင်ငံမှာရောက်နေတဲ့မြန်မာလုံသားဘဏ္ဍတန်းလောက်ရှိမယ်လို့လူကြီးတို့ယူဆပါတယ်။လူကြီးတို့စိတ်ထဲမှာ5တန်း10တန်း8တန်း9တန်းကြိုက်လောက်တတ်မှတ်ပါရေကူရ5တန်းပဲတတ်မှတ်လိုက်မယ်။5တန်းကနေ5တန်းကို150နဲ့ပြောင်းချင်တာ။တလရဲ့တလထိုင်းဘတ်ဘဏ္ဍတန်းရလေဆိုတာဖတ်လိုက်။စင်ကာပူဒီတိုင်းပါပဲ။ဂျပန်ဒီတိုင်းပါပဲကိုရီးယားဒီတိုင်းပါပဲ။အမေရိကန်ဒေါ်လာတန်းနဲ့ချီဝင်ဝင်ဖြစ်ပြောင်းလို့တမားတွေဆီက level ညှင့်ယူထားပါတယ်။နံပါတ်1နံပါတ်2တိတ်စိန်ကိုတရုတ်ပြည်လွှတ်ပြီးတော့ရွှေပြည်အေးတရားဟောကိုင်းတလူလူညှိနှိုင်းကိုင်းတလူလူအကွက်မျိုးခင်းလာပါတယ်။နံပါတ်3ရွေးကောက်ပွဲကိုမဖြစ်မနေလုပ်မယ်ဆိုတဲ့အတန်ထုတ်လာပါတယ်။နံပါတ်3ဒီနောက်ပိုင်းမှာနံပါတ်4ဒီနောက်ပိုင်းမှာဘာလာဆွေဆုံကိုတိတ်မွေတော့ပဲတိုက်ပုတ်ဝဲပြုံးပြီးပြီးနဲ့ပွဲတကာလှည့်တက်နေတာတွေ့ရပါတယ်။အဲ့တော့အနည်းဆက်ဆုံးသုံးသပ်ခံမရရင်
ကိုပွဲထုတ်လာဖို့ရှိနေပါတယ်မြင်းဆွေကိုအနာပေးပြီးတော့ဂျာပြအစိုးရတော်လကောင်းရွေးကောက်ပွဲလှုပ်ပြီးတော့ဂျာကာလာအစိုးရဂျာပြအစိုးရဘာညာခေါင်းစဉ်တက်ပြီးတင်းစင်ကိုပွဲထုတ်မင်းအောင်လိုင်နဲ့မင်းအောင်လိုင်ဟာတမရလို့တင်းစင်ကဝန်ကြီးချုပ်လို့ဒီလိုစတိုင်မျိုးတွေချိုးမယ်ရွေးကောက်ပွဲကိုမဖြစ်ဖြစ်အောင်လုပ်မယ်လာမယ့်2025လာမယ့်လတွေမှာဆိုရင်ဒီကျွန်တော်တို့အန်ယူဂျီ NDA ရဲ့ရွေးကောက်ပွဲတက်တန်းကုန်မယ်ဒီအကွက်ကိုတဖြည်းဖြည်းရွှေ့လာတော့ကျွန်တော်တို့ပြေးရပါတယ်ဒါကြောင့်မို့ကျွန်တော်တို့လူထုတိုက်ပွဲတည်းရဲ့လိုအပ်နေပါတယ်တက္ကသိုလ်တိုက်ပွဲကြီးကတော့ရှမ်းမြောက်ရှမ်းပိုင်းစစ်စင်ရေးအခြားဒေသအသီးသီးမှာတက်နိုင်တယ်လို့တိုက်ပွဲအသက်ဆုံးဝင်နေကြပါတယ်ဒါပေမဲ့ခက်နေတာကမရောရာစီလူတဲ့ကိစ္စတွေလည်းအများပြားရှိနေတယ်လို့ရန်ကုန်စစ်တပ်သားရဲ့တင်းဒီနေ့ဖွင့်စည်းလိုက်တယ်ဆိုတဲ့တရင်ကိုလည်းကျွန်တော်တို့ကြားရပါတယ်ရန်ကုန်တိုင်းအတွက်တော့ချင်းချောက်မှုတစ်ခုလို့ပြောလို့ရပါပေမဲ့ရန်ကုန်ကိုထိနိုင်မှုအင်မတန်ဝေးပါသေးတယ်လက်နက်တပ်ဆင်မှုလိုအပ်နေသေးတဲ့အခြေအနေရှိပါတယ်တနက်တလက်ကို300 300နဲ့ဇကိုင်းကလူတွေပေးဝယ်ပြီးပြစ်နေရပါတယ်ကြီးစံတောက်12,000ပါနော်အဲ့တော့တိုင်းပြည်ရဲ့ငွေကြေးလေပတ်မှုနဲ့စီးပွားရေးကိုမလာတမင်တက်တက်ရွေကျက်ရှိရှိဆွဲချလိုက်တာပါစီးပွားရေးတိုးတက်နေရင်ငွေတွေဝင်နေရင်တော်လိုင်းရေးတဲ့ကိုပတ်စံရောက်မှာမို့လို့စီးပွားရေးမလဲပတ်လာအောင်ငွေကြေးမလဲပတ်အောင်ကျဉ်ကျုပ်ဖီအာတော့ကတွေနဲ့စာဝတ်နေရေးတော့ပဲသမင်းစားဖို့နတ်မှန်ယုံတော့ပဲမဝဝမ်ဝဝဘယ်လိုလဲမဝရည်စားစားပြီးအသက်ရှင်ယုံတော့ပဲမင်းတို့ကိုငါပေးမယ်ဆိုတဲ့အစီအစဉ်မျိုးနဲ့မအလာဟာလက်ရှိအခြေအနေကိုဆောင်ရွက်နေတာဖြစ်ပါတယ်စီးပွားရေးအဆင့်ပြေရင်တော်လိုင်းကြီးအတွက်ပတ်စံငွေဝင်လမ်းကြောင်းကြီးရှိနေမှာဖြစ်တဲ့အဲ့ငွေဝင်လမ်းကြောင်းကြီးကိုပိတ်ဆို့မယ်ဆိုတဲ့အဓိကယူရချက်ပါငွေတံမှုတွေဆွဲချဖြစ်တယ်ငွေကြေးဖောင်းပွားမယ်စက်ကူပတ်စံတွေရိုက်ထုတ်ရင်ငွေကြေးဖောင်းပွားမယ်ဆိုတာကျွန်တော်တို့ကောင်းကောင်းသိတယ်မင်းအောင်နိုင်တို့စီကဘန်ဘဟုဘန်လို့ပါလို့မသိတရားအကြောင်းမရှိဘူးတတ်တက်ကိုလောက်တာဖြစ်ပါဖောင်းပွားမဖောင်းပွားအောင်လုပ်ပြတာရှင်းဈေးမတက်တက်အောင်လုပ်ပြတာငွေတန်ဖို့မကြကြအောင်လုပ်ပြတာရှင်းလားအဲ့တော့အခုငွေတန်ဖို့ထားပါတော့ထိုင်းနေပဲနေတက်လုံးပတ်ပြမယ်ထိုင်းဘက်ဗမာငွေတသိန်းကိုထိုင်းဘက်ရှေ့ရရတယ်အခုအရင်တုန်းက1500 1600တသိန်းကိုအဲ့ရစင်းလာရှေ့1000နေကို900အခုရှေ့ရဘာကြောင့်လဲဒီလားတနက်တလက်ကိုဘတ်တသိန်းဗမာငွေ300အရင်တော့အခုမရတော့တနက်တလက်ကိုဘတ်တသိန်းကိုဗမာငွေ350ဖြစ်သွားဒီလိုအခြေအနေမျိုးပါမြင်အောင်ကြည့်ပါကျွန်တော်အကုန်တော့မပြောပြဘူးဒီလိုမျိုးငွေကြေးတန်ဖိုးမဲ့လာတဲ့ခါကျတော့နိုင်ငံတကာကစီးဝင်လာတဲ့ပတ်စံတွေဟာဟို sorry ပြည်သူလူထုရဲ့လူတန်းငွေတွေဟာတန်ဖိုးတွေရော့ကျသွားပြီးလက်နက်လူသူရိတ်ခါတော်လိုင်းတက်တွေမပြတ်ပြတ်အောင်တော်လိုင်းစီကိုပတ်စံမဝင်လာအောင်ငွေကြေးစီးဆင်းမှုရပ်တန့်အောင်တမင်တက်တဲ့လက်ရှိအခြေအနေကိုဖတ်စစ်တက်လုပ်နေတာဖြစ်ပါလေလို့ဟုတ်ပြီအဲ့တော့ခုနစကားပြန်ကောက်အောင်တိန့်စိတ်ကိုပွဲထုတ်လာဖို့ရှိပြီးရွှေမန်းတယောက်စင်ကာပူရောက်နေတယ်လို့ကြားတယ်ရွှေမန်းနဲ့ NDA ဆက်ဆံရေးရွှေမန်းနဲ့တရုတ်နိုင်ငံဆက်ဆံရေးတိန့်စိတ်နဲ့တရုတ်နိုင်ငံဆက်ဆံရေးတိန့်စိတ်ရဲ့သဘောထားရွှေမန်းရဲ့သဘောထားဒါတွေအားလုံးချုပ်ငုံကြည့်ရင်ဒီပွဲမှာတိန့်စိတ်ရွှေမန်းအတွဲဆက်ထွက်လာဖို့မြင်ပါတယ်လို့ကျွန်တော်သုံးသပ်ပါတယ်တစ်ဖက်မှာလည်းလူလူတိုက်ပွဲတည်းရဲ့လိုအပ်နေပါတယ်လို့ကျွန်တော်စကားကိုအစချီရပါတယ်လူလူတိုက်ပွဲတည်းရဲ့ဆောင်ရွက်ဖို့တနက်တည်းနဲ့ကွာပြင်မာဖို့လို့ပြောစရာရှိပါတယ်အဲ့တော့လူလူတိုက်ပွဲရဲ့အဆက်ဟပ်ဖြစ်တဲ့စစ်ကောင်စီကိုလက်ရှိစန့်ကျင်နေပါတယ်ဆိုတော့စန့်ကျင်နေတဲ့တန်ဃာတော်များတပိုင်းပေါက်ကန်ဆောင်နေတဲ့တန်ဃာတော်များအပိုင်းနှစ်ပိုင်းခွဲပြောပြပါမယ်တပိုင်းကလွတ်မြောက်နေမိမှတန်ဃာတော်များထထကြွကြွလှုပ်ကြပါတော့ဒီလူလူတို့ကိုတနာငင်းကြတော့အဖြစ်စက်ကဆောက်ကိုအလုံးအချင်းနဲ့ကန်ဆောင်တပိတ်ပေါက်ပြပါလက်ရှိအချိန်မှာ14မြို့နဲ့ထိရှိလာပါနောက်ပြည်တွင်းတန်ဃာတော်တွေကလွတ်မြောက်နေပြီကတန်ဃာတော်တွေပေါ့ဒီဘက်ကတန်ဃာတော်များမှလည်းအတန်တိတ်နေပဲရနိုင်တဲ့နေရာကရနိုင်တဲ့ပုံစံနဲ့စကားဆောက်လုံးဝပတ်သက်ခြင်းမပြုပါဆိုတဲ့ကံဆောင်တပိတ်များစောင့်ရွက်ကြပါလို့ကျွန်တော်အထူးတိုက်တွန်းလိုပါတယ်နီးစပ်သွန်းထိုင်းစင်ကာပူမလေးရှားမလေးရှားတော့ဖယ်ထားလိုက်အောင်တိတ်မရှိဘူးသူကတိတ်မရှိရင်တပိတ်မောက်လို့မရဘူးကံဆောင်လို့မရဘူးအဲ့တော့ထိုင်းမှာတိတ်နေရှိမယ်အချိန်ဆက်ဆက်ပြီးတပိတ်မောက်ကံဆောင်ပွဲကြီးတွေထိုင်းနိုင်ငံအနှံ့လောက်ကြပါမြန်မာပြည်ပြည်တွင်းမှာလွတ်မြောက်နေပြည်ထဲမှာတန်ဃာတော်များအထူးရှောက်ထားပါတယ်တပိတ်မောက်ကဆောင်မှုကြီးကိုအုံနေချင်းနေလောက်ပါသတိလင်္ကာတို့အိန္ဒိယတို့ကတန်ဃာတော်များတပိတ်မောက်ကဆောင်လို့ရပါတယ်တိတ်နေလဲရှိပါတယ်ဒါကြောင့်မို့ကြည်မလို့တော့နေပြည်ကမြို့ပြကတန်ဃာတော်တွေကိုအတင်းတိုက်တွန်းဖိအားပေးတာထက်ကြည်လွတ်တဲ့နေပြည်တွေကတန်ဃာတော်တွေအုံနေချင်းနဲ့တပိတ်မောက်ကဆောင်မှုကြီးကိုဆောင်ရွက်ပြီးတော့မြို့ပြကတန်ဃာတော်တွေနဲ့အတူလက်တွဲလူလူကဖိမကူဆရာတကာညှို့တဲ့လူလူတိုက်ပွဲကြီးတရက်တပိတ်မောက်ကန်ဆောက်ပွဲကြီးတရက်လူအပ်ပါတယ်လို့ဖို့လို့ပါလိမ့်မယ်ဒါကတော့စီးရနိုင်ငံကြီးလူမှုရေးတုံ့တက်ချက်တွေဖြစ်ပါတယ်ကျွန်တော်ချုပ်လိုက်
ဒီတိုင်းကြီးတကယ်လွတ်မြောက်ဖို့အတွက်မြန်မာဆိုတဲ့ကျွန်တော်တို့ရဲ့စိတ်ဓာတ်တွေအရင်ပြရပါလိမ့်နိုင်ငံရေးစကားနဲ့ပြောရင်အတွေးခေါ်တော်လှန်ရေးတွေကကိုဆင်နွှဲကြဖို့လိုပါလိမ့်မယ်အဲ့တော့တော်လှန်ရေးဆိုတာတစ်ပင်တစ်ပင်လို့မြင်ကြရရင်လက်နက်ကင်တော်လှန်ရေးလက်နက်ကင်တော်လှန်ရေးဒီအဖျားအနာအဖျားနာမှုအညွန့်သူကအားလုံးကိုအုံမိုးနိုင်တဲ့ဟာမျိုးဖြစ်ပါနိုင်ငံရေးသည်ပင်စီကြီးဖြစ်ပါတယ်အတွေးခေါ်ယုံကြည်ရသည်ကြီးတောက်ကြီးဖြစ်ပါတယ်ဒါကြောင့်မို့လက်နက်ကင်ဆောင်ကြီးရတော့တိုက်ပွဲဝင်နေကြတော့ကျွန်တော်ညီငယ်ကျွန်တော်ညီမငယ်ပေါ်လန်ရဲဘော်မျိုးဆက်အသီးသီးဟာလေယုံကြည်ချက်အတွေးခေါ်များနဲ့စနစ်တကျနိုင်ငံတော်တစ်ကိုအတူချီတက်ပေးပါအဓိကစကိုင်းတိုင်းတွေကစီးမဲ့ကမ်းမဲ့ဖြစ်နေတဲ့ပါအသုံးလုံးဆိုတဲ့တချို့သောသူတွေကိုအကုန်လုံးကိုတချို့သောသူတွေကိုကျွန်တော်ခင်ဗျားတို့ကိုခုနကနာမည်နဲ့တကွာတက်ပြောလာတယ်ခေါ့ထိထိရောက်အရင်မယူရင်တော်လိုင်းရဲကတော်လိုင်းရဲတွေထပ်ဖြစ်လာပြီးပြည်သူယုံရှာမှုကိုခံရနိုင်တဲ့ဒုတိယအာဏာရှင်ဒုတိယဖက်စစ်တပ်ဒုတိယရှင်စရာကောင်းတဲ့လောက်ရက်တွေထပ်မံပေါ်ပေါက်လာပါလေဦးမယ်လို့တဖွားဖွားအမှားချင်ပြည်သူမြေတာပြည်သူတစ္ဆာပြည်သူချစ်ခင်မှုပြည်သူမျိုးထွေးမှုနဲ့ငါနဲ့ရေခဲလို့ပြည်သူနဲ့တသားတည်းတော်လှန်ရေးကိုအတူမွေးဖွားအောင်ပွဲကိုလူလူနဲ့လက်တွဲရယူပြီးတော့နိုင်ငံတော်တစ်မှာကျွန်တော်တို့ချစ်ချစ်ခင်ခင်ရင်းရင်းနှီးနှီးနဲ့နောက်မျိုးဆက်တွက်နိုင်ငံတော်တစ်ကိုလက်ဆောင်ပေးကြရအောင်လို့ပြောရင်မန္တလေးကိုရောက်ဖို့48ပြည်ပဲလိုတော့တယ်လို့ပြောရင်ဒီကုန်းချုပ်ပါအားလုံးကိုကျေးဇူး